ข้าวเย็นเดี๋ยวเราตาซีรู้เลยทีเนี้ยหาดีทีไรดีอ่ะကျိုးဝါတွေကဟိုစိတ်နှုတ်ကပြီးခဲ့တဲ့အစတောက်ကြာဆက်ရေကြီးပြီးတော့နှစ်ရက်လောက်နေတော့အဲ့ဘက်ကိုရောက်သွားပါတော့ရေကြီးရဲ့ဒေသတွေကိုရောက်သွားတယ်ရောက်သွားပြီးတော့ကိုကစေးတွေလှူတာပေါ့ကိုကဆရာမင်းဆိုတော့တည်ရဘယ်လိုနောက်ဆက်တွဲဖြစ်တယ်လဲဆိုတော့အများသောအဖြစ်ကဒီအေးမိတာဖျားနာတာချောင်းဆိုးတာအဲ့ဒါတွေဖြစ်တယ်ဆိုတော့အဲ့အခြေခံအိမ်သုံးစေးဝါးလေးတွေလှူခဲ့တာပေါ့ကိုရေဘေးတစ်ခုပေါ့နော်ရေဘေးတစ်ခုဖြစ်ပြီးဝါပြီးဆိုရင်နောက်ဆက်တွဲကျန်းမာရေးပြဿနာတွေထဲမှာအစာစိတ်တင်တာတစ်ခုလည်းပါတယ်ပေါ့နော်သူကအဓိကဘာလဲဆိုတော့ဟိုမြေအောက်ရေစနစ်ကြီးပေါ့နော်ရေစနစ်ကပျက်စီးသွားတယ်ပြီးတော့ရေအမ်မြေအောက်ဟိုပါပေါ့မိန်လာစနစ်ကြီးအဲ့ဒါကြီးကပျက်စီးသွားတာပျက်စီးသွားဖြစ်တဲ့တောက်တုံးရေတွေကမတန်ရှင်းတော့ပျက်စီးသွားတယ်ပြီးတော့အဲ့တော့ရေရတဆင်ကူးဆက်တဲ့ water bond disease food bond disease အစာတက်ကတဆင်ကူးဆက်တဲ့ယောဂါတွေပြီးရင်လက်မတန်လို့ဖြစ်တဲ့ကူးဆက်တဲ့ယောဂါတွေအဲ့ဒါတွေဖြစ်လာတာပေါ့ဘွားလူနေတုန်းမှာလည်းအဲရွာလေးတွေမှာပေါ့နော်ဒီတိုက်နယ်စေယုံလေးရှိတယ်အဲ့မှာကျတော့ဆံဝင်တော့မရှိတော့ဘူးပေါ့နော်သူနာပြုဆံမလေးနှစ်ယောက်ရှိတယ်အဲ့မှာလည်းစိတ်လို့ကဘာလှူခဲ့လဲဆိုတော့ဒီစိတ်ရခွန်ရှိခွန်ကျမရဲ့ကောစင်တာရဲ့စိတ်ရစာဖက်ပြိတ္တတွေလှူလိုက်တဲ့အလှူငွေတွေနဲ့ကိုကအဲ့တုန်းကတော့ဆေးရအဲ့လောက်ထိလိုနေမယ်လို့တော့မထင်ဘူးနော်ဆေးလဲလှူရဲဟိုအလှူငွေတွေကိုကျတော့ဆံနေစီတွေအဲ့လိုတွေလှူခဲ့တာပေါ့နော်ရေတန်နေလှူရဲအဲ့လိုလှူခဲ့ချိန်မှာဆံမလေးကနေပြီးတော့လာပြတယ်သူတို့စီမှာလိုအပ်နေတဲ့ဆေးဝါးလေးဆိုအီဖိုးဆိုင်နဲ့အပြည့်ဆေးတွေကြီးလိုက်တော့ဘေးနားမှာကြီးကြတယ်ကအရေးအတွက်ဒီထောင်ကနေတောင်းကနေသူကတောက်ဆေးတွေရောထိုးဆေးတွေရောအများကြီးလိုအပ်နေတာတွေ့လဲတွေ့ဆံမရဲဒီဆေးလေးလိုအပ်လိုပါဆိုတော့အော်လှူရမှာပေါ့နော်ဟိုဘာလို့ဆိုကျမကြီးကအရေးကြီးဆုံးပဲလေအခုကကိုကဆရာဝန်မို့လို့လားမသိဘူးဆေးလာလှူတယ်လို့သူကတည်ထားတယ်ဆရာဝန်ဆိုတာလည်းတည်ထားတော့ကျမကြီးကျင်ပေမမတို့ဆေးလေးလှူလို့ပါဘာဆေးလှူပါဘာယောဂါဖြစ်လို့ပါသူကကျမတို့ကလေအဲရေဘေးဒုက္ခရောက်နေတဲ့ပြည်သူတွေကြယူဆိုင်ရမှာမဟုတ်ဘူးဒုက္ခရောက်တဲ့သူကိုကူညီတဲ့သူတွေကိုပါကူညီရမှာသိရမလားပစ္စည်းတွေလှူပေးတဲ့သူရဲ့တယ်ဆောင်ပေးတဲ့သူတို့တချို့ဆိုတကယ်ကိုဘာအကျိုးမှကိုယ့်ရဲ့အိုးအိုးအိမ်ရမိသားစုအရေးကိုပြစ်ပြီးတော့ကူညီပေးနေတဲ့အကိုတွေမှနေတွေ့ခဲ့တယ်အဲ့တော့တို့တွေရဲ့ကျမကြီးကိုလည်းကြယူဆိုင်ရတယ်နော်ဟုတ်ကဲ့ရေဘေးမှာကတော့အားလုံးသိရဲ့စောင့်ဝင်နေရေးပေါ့နော်လူတွေကအိုးအိမ်နေမိသားစုဘဝကြီးပျက်စီးသွားဖြစ်တဲ့အတွက်တို့ရဲ့အခြေခံစောင့်ဝင်နေရေးကတော့မရှိမဖြစ်လိုအပ်ချက်ပေါ့ဒါကြောင့်မလို့လေအလှရှင်တွေအစားတောက်တွေလှူတယ်အဝတ်ထည်တွေလှူတယ်ပြီးတော့ဖက်နက်တွေလှူသုံးကုန်ပစ္စည်းတွေလှူကြရတယ်ပေါ့နော်နောက်တစ်ခုကကြာရေဘေးတစ်ခုဖြစ်သွားပြီးဟေ့ဆိုရင်သူ့ရဲ့နောက်ဆက်တွဲအနေနဲ့ကျန်းမာရေးဆိုင်ရာပြဿနာကြီးအများကြီးဖြစ်ပါတယ်အဲ့တော့အဲ့ကျန်းမာရေးပြဿနာကြီးဖြစ်တဲ့အခါမှာဆေးဝါးကလည်းလိုအပ်လာတယ်ဒါပေမဲ့ပုံမှန်အဖြစ်လူတွေကသတိမထားမိကြဘူးပေါ့နော်ဆေးဝါးလိုအပ်တယ်ဆိုသတိမထားမိပဲနဲ့အစားအသောက်တွေဝတ်ထည်လှူကြတာများတယ်ဆိုတော့ဟိုပိုလိုအပ်တဲ့အရာတော့ဆေးဝါးလို့တော့မားတော့မြင်မိတယ်ဟုတ်ဟုတ်ကဲ့ပါအဲဆေးဝါးတွေကဟိုစိတ်နှုတ်ကပြီးခဲ့တဲ့အဲစတောက်ကြာဆိုင်ရေကြီးပြီးတော့နှစ်ရက်လောက်နေတော့အဲ့ဘက်ကိုရောက်သွားပါတော့ရေကြီးရဲ့ဒေသတွေကိုရောက်သွားတယ်ရောက်သွားပြီးတော့ကိုကစေးတွေလှူတာပေါ့ကိုကဆရာမင်းဆိုတော့တည်ရဘယ်လိုနောက်ဆက်တွဲတွေဖြစ်တယ်လဲဆိုတော့အများသောအားဖြင့်ကဒီအေးမိတာဖျားနာတာချောင်းဆိုးတာအဲ့ဒါတွေဖြစ်တယ်ဆိုတော့အဲ့အခြေခံအိမ်သုံးဆေးဝါးလေးတွေလှူခဲ့တာပေါ့ကိုဆင်ရဲ့ဒီခုံရှိခုံကံကျမ်းမာရေးကောစင်တာပေါင်းပြီးလှူခဲ့လှူပြီးတော့ဘယ်နေ့ပြန်ရောက်လဲဆိုတော့တနင်္ဂနွေမနက်ပေါ့တနင်္ဂနွေမနက်မှာရန်ကုန်မှာပွဲရှိလို့ဆိုပြီးအမိပြန်လာတယ်ဟောမနက်ကွာရောက်တယ်ညဘက်ညစာစားတဲ့အချိန်မှာရှိရှိမဲ့ဖုန်းလာတယ်ပေါ့နော်ဒီဆင်မတို့လှူခဲ့တဲ့ဆေးတွေအကုန်လုံးကကုန်သွားပြီဒါပေမဲ့ထပ်ပြီးတော့ဖျားနာနေတဲ့လူတွေကလည်းရှိနေတော့မယ်ဆေးကြတော့မရှိတော့ဘူးအဲ့တော့ဖြစ်နိုင်မယ်ဆိုရင်ထပ်လာလှူပေးပါဆိုပြီးရှင်းရှင်းဖုန်းအောင်ဝင်လာအဲ့ဆိုရင်တော့တေးကြပြီပေါ့နော်ဟိုဆေးဝါးကအစားတောက်တွေဘာတွေလှူရတဲ့သူနေနေသေးလို့ပဲဆိုတော့ဟုတ်ကဲ့ပေါ့ရရကျမလာလှူပါမယ်ဆိုပြီးပြောလိုက်တာပေါ့နော်ဒါကကိုပြင်ရောက်ချင်းလှမ်းပြီးတော့မှားတာကိုပြင်မရောက်ခင်သွားလှူနေရတော့မှလည်းအဲရွာလေးတူပါမှာပေါ့နော်ဒီတိုက်နယ်စေယုံလေးရှိတယ်အဲ့မှာကျတော့ဆရာဝန်တော့မရှိတော့ဘူးပေါ့နော်သူနာပြုဆရာမလေးနှစ်ယောက်ရှိတယ်အဲ့မှာလည်းစိတ်လို့ကဘာလှူခဲ့လဲဆိုတော့စိတ်ရခွန်ရှိခွန်ကျမရဲ့ကောစင်တာရဲ့စိတ်ရစာဖက်ပြိတ္တတွေလှူလိုက်တဲ့လှူငွေတွေနဲ့ကိုကအဲ့တုန်းကတော့ဆေးကအဲ့လောက်ထိလိုနေမယ်လို့တော့မထင်ဘူးနော်ဆေးလဲလှူရဲဟိုလှူငွေတွေကိုကျတော့ဆန်နေစီတွေအဲ့လိုတွေလှူခဲ့တာပေါ့နော်ရေတန်နေလှူရဲအဲ့လိုလှူခဲ့ချိန်မှာဆရာမလေးကနေပြီးတော့လာပြတယ်သူတို့စီမှာလိုအပ်နေတဲ့ဆေးဝါးလေးဆိုအီဖိုးဆိုင်နဲ့အပြည့်ဆေးတွေကြီးလိုက်တော့ဘေးနားမှာကြီးကြတယ်ကအရေးအတွက်ဒီထောင်ကနေတောင်းကနေသူကတောက်ဆေးတွေရောထိုးဆေးတွေရောအများကြီးလိုအပ်နေတာတွေ့လဲတွေ့ဆင်မတယ်ဒီဆေးလေးလိုအပ်လို့ပါဆိုတော့အော်လှူရမှာပေါ့နော်ဟိုဘာလို့ဆိုကျမ်းမာရီကအရေးကြီးဆုံးပဲလေဟောကျမ်းမာရီကအရေးကြီးရဲ့စင်ရမှာဒီနေရာတွေကြတော့ဆရာဝန်လည်းမရှိဘူးဒါပေမဲ့သူနာပြုဆရာမလေးတွေရှိလို့တော်တယ်ဟောဒါလေးတွေတော့လှူနေရဆိုရတယ်ကိုအလှူရှင်တွေအားနဲ့ကိုဝိုင်းဝန်းပြီးတော့လှူခံပြီးတော့လာလှူပေးလို့ရဆရာမလေးရတယ်လာလှူပေးမယ်လို့ကိုကအမဘန်းနေခံခဲ့တာဟုတ်အဲ့တော့လှူပေးမယ်ဆိုပြီးအမဘယ်ချိန်လာလှူပေးမလဲဆိုတော့မဆုံးဖြတ်ဖြစ်သေးဘူးကံကောင်းချင်တာဆရာမလေးပဲကံကောင်းချင်တာလားမသိဘူးကိုရန်ကုန်လည်းရောက်လည်းရကောတခြားတောက်ဆေးတွေလိုပဲဆိုပြီးလှမ်းမှာတော့ကဲမထူးတော့ဘူးဒီဆရာမလေးအတွက်ဆေးတွေရောဘာတွေရောကိုလှူမယ်ဆိုပြီးတော့ဆုံးဖြတ်လိုက်တာပေါ့နော်တခုရှိတာအခုရန်ကုန်မြို့မှာတော့တချို့ဆေးတွေကဆေးပြက်နေတာရှိတယ်ဈေးတက်နေတာရှိတယ်အဲ့တော့ကိုကတော့ရသလောက်တော့ဝယ်သွားမယ်နံပါတ်1ကဘတ်ဂျက်ပေါ့နော်ကိုတက်နိုင်သလောက်အလှူငွေပါဝင်သမျှပြီးနောက်တစ်ခုကကျတော့ဝယ်လို့ရသမျှဆေးတွေပေါ့နော်အဲ့တော့ဆရာမလေးပေးတဲ့ list ရဆေးတွေကိုအခုလက်ရှိလိုအပ်နေတဲ့အခြေခံအိမ်သုံးဆေးဝါးလေးတွေပေါ့အဲ့ဒါလေးတွေကိုတော့မနှက်ဖန်ပေါ့မနှက်ဖန်စနေနေ့အစိမ့်ရခွန်ရှိရှိကိုကျမရဲ့ call center ရဲ့အဓိကသွားလှူမယ်တော့
ဒီအလှူရှင်တွေစာဖက်ပရိသတ်တွေလှူထားတဲ့အလှူငွေတွေလည်းပါဝင်ပါတယ်။ဒါတော့မှဒါကိုသွားတဲ့တနေရာမှာပဲဒီလိုမျိုးရှိသေးရ။နောက်တခြားနေရာတွေဆိုလည်းဒီလိုမျိုးလိုအပ်မယ်နဲ့တူတယ်လို့နည်းနည်းပြောပြပါအောင် share လုပ်ပေးပါ။ဟုတ်ကဲ့။ဒါ iceberg phenomenon ပေါ့။အော်ရေခဲတောင်လို့ပဲစိတ်နှွားရေခဲတောင်ရဲ့ထိတ်ကလေးကအချွန်ဖျားလေးကိုပဲမြင်ပြီးတိတိလေးလို့ထင်ခဲ့တာ။အဲ့တော့ရေပင်ရဲ့အောက်မှာသူ့ရဲ့ဟိုအောက်ခြေကြီးကအကြီးဒူးနဲ့တဲ့နဲ့ရှိနေသေးတာပေါ့နော်။အဲ့တော့စိတ်နှွား social media မှာမြင်နေရတဲ့တခြားသူတွေပြောတယ်ဆိုရဲဒုက္ခတွေပျက်စီးမှုတွေဆိုတာတကယ်တော့တိတိလေးပဲတကယ်တကယ်မြေပြင်မှာဒီထက်မကများတယ်ကိုယ်တွေမသိရရင်လည်းရှိအောင်ပါပဲ။ဟိုနေပြီးတော့တက်ကုန်းတော်ဝါရမဲသင်းတော်ဝါအခုဆိုရင်ရှမ်းပြည်တောင်ပိုင်းကလောတွေအများကြီးပေါ့နော်အများကြီးဒီဒီရေဘေးတံကိုခံနေရတာတွေကအများကြီးပါပဲ။စားတောက်တွေရောအဝိဇ္ဇာတွေရောဆေးဝါးတွေရောပြန်လဲထူထောင်ရေးတွေရောအများကြီးဖြစ်နေတာပေါ့လေ။ရေဘေးတစ်ခုပေါ့နော်ရေဘေးတစ်ခုဖြစ်ပြီးဝါပြီဆိုရင်နောက်ဆက်သွယ်ကျမ်းမာရေးပြဿနာတွေထဲမှာအစာအစိတ်တင်တာတစ်ခုလည်းပါတယ်ပေါ့နော်။သူကအဓိကဘာလဲဆိုတော့ဟိုမြေအောက်ရေ system ကြီးပေါ့နော်ရေ system ကပျက်စီးသွားတယ်ပြီးတော့ရေအမ်မြေအောက်ဟိုပါပေါ့ main la system ကြီးအဲ့ဒါကြီးကပျက်စီးသွားတာပျက်စီးသွားဖြစ်တဲ့တောက်တုံးရေတွေကမတန့်ရှင်းတော့ပျက်စီးသွားတယ်ပြီးတော့အဲ့တော့ရေကတစ်ဆင့်ကူးဆက်တဲ့ water borne disease food borne disease အစာတက်ကတစ်ဆင့်ကူးဆက်တဲ့ယောဂါတွေပြီးရင်လက်မတန့်လို့ဖြစ်တဲ့ကူးဆက်တဲ့ယောဂါတွေအဲ့ဒါတွေဖြစ်လာတာပေါ့အဲ့မှာဆိုရင်ဒီအစာမတန့်လို့ဖြစ်တဲ့ဝမ်ပြောင်းဝမ်ရှောင်းယောဂါပေါ့ GE ပေါ့အစာရင်ဦးလန်းချောင်းနဲ့ဆိုင်တဲ့ယောဂါပေါ့နော်ဝမ်ပြောင်းဝမ်ရှောင်းယောဂါဆိုတာခြုံငုံပြီးတော့ပြက်လိုက်တာတကယ်ကြတော့ဘာပိုးကြောင့်ဖြစ်တာလဲအမမဟိုတစ်ခါကဟိုနည်းနည်းဟော့လိုက်တဲ့ကောလရာပေါ့ကာလောင်မန်းလားဆယ်မိုနဲလာလားရှီကဲလားကြောင့်ဖြစ်တာလားအမျိုးစုံပေါ့နော်ဘက်တီးရီးယားအကောင်ကြီးပေါ့မူတည်ပြုံဝမ်းပြောင်းဝမ်းလျှောရောဂါတွေဖြစ်တယ်ပြီးနောက်တစ်ခုကကျတော့အသက်ရှူလမ်းကြောင်းနဲ့ဆိုင်တဲ့ယောဂါတွေမြင်တောင်ပြောရမယ်ဆိုရင်တော့ဒီအေးအေးမိတာတုတ်ကွေးဖြစ်မယ်ချောင်းဆိုးမယ်နှာစေးမယ်ပြီးတော့နမိုနီးယားပေါ့နော်အဆုတ်ရောင်တာအဆုတ်အေးအေးမိရဲ့ယောဂါဒါအသက်ရှူလမ်းကြောင်းနဲ့ဆိုင်တာခုနအဆိုင်ဦးလမ်းကြောင်းနဲ့ဆိုင်တာကျတော့အစာမတန့်လို့လက်မတန့်လို့ရေမတန့်လို့အမေဝမ်ပြောင်းဝမ်းလျှောဖြစ်မယ်။နောက်အသက်ရောင်အသက်ဝါအေးပိုးတွေပေါ့နော်။အဲ့အရာမျိုးတွေဖြစ်တယ်။ပြီးနောက်တစ်ခုကကျတော့ leptospirosis လို့ခေါ်တာပေါ့။သူကဘာလဲဆိုတော့မတန့်ရှင်းတဲ့ရေတွေဒီရေကြီးတဲ့ရေတွေထဲမှာပေါ့။အဲယောဂပိုးတည်ဆောင်ထားတဲ့ဟိုမှာရှင်တို့ဟိုကြွက်တို့တွေစီးတွေပေါ့။ရှူးရှူးတွေပါတယ်။အဲ့အရာတွေကအသားရေကိုထိရခါမှာ leptospirosis လို့ခေါ်တဲ့ယောဂဖြစ်တာပေါ့။သူကဘာလဲဆိုတော့သူလည်းဖျားနာတယ်ကိုယ်တွေလည်းဒီကြိုက်ခဲခေါင်းတွေကြိုက်ခဲပဲသူကမျိုးလုံးတွေမှာပါကိုယ်ကျဲတိုက်ပဲ hemorrhage လို့ခေါ်တာပေါ့မျိုးလုံးထဲမှာတွေးထွက်တာတွေတွေးယူတာအဲ့လိုမျိုးတွေဖြစ်တာပေါ့နော်အဲ့တော့ဖြစ်တဲ့ယောဂတွေကတော့အများကြီးပဲအဓိကကတော့မတန့်ရှင်းတာပြဿနာပဲပေါ့အဲ့တော့ညီမလေးခုနမေးတဲ့မေးခွန်းပြန်ဖြေရမယ်ဆိုရင်အစာအစိတ်တင်တာအစာမတန့်လို့ဝမ်းပြောင်းဝမ်းလျှောဖြစ်တာဘယ်လိုလုပ်ရမလဲဆိုရင်အစာရေတက်မှုအစာတောက်တက်မှုလက်တက်မှုကအရေးကြီးဆုံးပဲအဲ့တော့ဒီဒေတာမှာရေကြီးွားတယ်ရေဘေးတင်ွားတယ်အဲ့တော့အဲ့ဖြစ်တဲ့နေရာမှာနေတေချာပေါက်မနေရတော့ရွှေ့ရတော့မယ်ဘာလို့လဲဆိုတော့ဒီရေကြီးွားတဲ့နေရာမှာသူ့ရဲ့နောက်ဆက်တွဲအနေနဲ့အဲစကူနာပြတ်လို့ပဲရေ system တွေကပျက်စီးသွားတယ်ဖြစ်တယ်တေချာပေါက်ရေကမတက်တော့ဘူးပြီးမြေပြိုပြားတွေဘာညာတာကြိုင်ဓာတ်တွေဖြစ်တယ်တဲ့အဲ့တော့ဟိုအလှူရှင်တွေအခုဆိုရေတက်နေသွားလှူရတယ်လေစိတ်လို့ဆိုလဲသွားလှူတယ်အဲ့တော့ရေတက်နေလှူတာဟုတ်ကဲ့ဟုတ်ပြီအခုတော့လှူလိုက်တယ်လှူလိုက်ပြီးတော့ရှားထဲမှာရေတက်ပျောက်သွားတယ်ပျောက်သွားမှာအဆင်ပြေတယ်လို့မတောက်လိုက်လို့မရပြန်အဲ့တော့တောက်တုံးရေတန့်ရှင်းမှုတန့်ရှင်းတဲ့တောက်တုံးရေကိုထောက်လျှောက် supply ရှိနေရမယ်ပြတ်တောက်သွားလို့မရပြတ်တောက်သွားရင်အဆင်ပြေတယ်လို့တောက်လိုက်ရင်ထဖြစ်တော့မှာပဲသူကထဖြစ်တဲ့အခါကျရင်သူကတယောက်တည်းတိမ်နေနေနေရမို့အားလုံးကစုပြုံပြီးနေနေတာအဲ့တော့ဒီတယောက်ဖြစ်ပြီးဟေ့ဆိုရင်ပပတ်လည်းအကုန်ဖြစ်မှာဒီဝမ်ပြောင်းဝမ်းလျှောတွေရေမတက်နဲ့ဒီရေကိုပဲအားလုံးကရှယ်ပြီးတောက်ကြတာ哦အဲ့တော့အကောင်းဆုံးကတော့အလှရှင်တွေကတော့ရေတန့်ကိုလှူဒန်းတာကိုမပြတ်စေနဲ့သူတို့တော့ရှာဒီ supply ကိုရနိုင်ဖို့လုပ်ရင်အဲနောက်တစ်ခုကကြတော့ကိုကအဲ့မရဘူးဆိုရင်ရှိတဲ့ရေကိုတန့်ရှင်းအောင်ဘယ်လိုတောက်မလဲပေါ့နော်ရေကိုကြိုချက်ပြီးတော့တောက်မယ်ဟေ့ရေကစုပွက်နေရအောင်အနည်းဆုံး10မိနစ်လောက်ထားပြီးပွက်တဲ့အနေအချိန်ကနေစရည်ရနော်10မိနစ်လောက်ထားပြီးမှတောက်မယ်ဒါမှမဟုတ်ဆိုလဲကလိုရင်းခတ်မယ်ပေါ့ကလိုရင်းခတ်မယ်ဆိုရင်ဆိုပါဆိုရေ20လီတာဒါမှမဟုတ်25လီတာလောက်ကိုကလိုရင်းကိုဒီလက်ဖက်စာဆုံးတစ်စုံနဲ့အဲ့လိုခတ်ပြီးတော့ခဏဆောင်ထားလိုက်ပေါ့နော်အဲ့ပြီးတော့မှအချိန်တစ်ခုကြာတော့မှဒီရေကိုတောက်တာသုံးတာမျိုးလုပ်ပါမယ်အဲ့တော့နံပါတ်1အရေးကြီးဆုံးဒီတောက်သုံးရေတန့်ရှင်းမှုမပြတ်လက်စေနဲ့နောက်တစ်ခုကကြလက်တန့်ရှင်းမှုလက်တန့်ရှင်းတဲ့ခါမှာဘယ်ခါမှတန့်ရှင်းရမလဲဆိုတော့အစားအသောက်ကိုမကင်တွယ်မီမချက်ပြုတ်မပြင်ဆင်မီမှာရေလက်ကိုရေနဲ့တန့်ရှင်းတဲ့ရေနဲ့ဆက်ပြားနဲ့တေချာဆေးကြောပေးရမယ်။ဟောဆေးရနေရမှာလဲအရင်တော့ကလဲကိုဗစ်တုန်းကလဲခဏခဏပြောရဲအနည်းဆုံးစက္ကန့်20ကြာအောင်ရေနဲ့ဆက်ပြားနဲ့ပြက်ပြက်ပြက်နဲ့ဆေးဝါတာမျိုးမဟုတ်တေချာဆေးပြီးတော့မှဒီအစားအသောက်တွေကိုကင်မယ်ချက်ပြုတ်ပြင်ဆင်မယ်စားဆေးပြင်ဆင်ပြီးရင်လဲပါလဲရေနဲ့ဆက်ပြားနဲ့ပြင်ဆင်ရမယ်။ငငယ်တုံးကလို့ပေါ့အစာမစားခင်လက်စေးအစာစားပြီးလက်စေးအိမ်နာကမတက်ခင်တော့ဈေးစရာမလိုဘောနော်အိမ်နာတက်ပြီးလက်စေးရမယ်ရေနဲ့ဆက်ပြန်တယ်အဲ့လိုစေးပါအဲ့လိုရေတန့်ရမယ်လက်တန့်ရမယ်ပြီးအစာတောက်တန့်ရမယ်အစာတောက်တန့်နေဆိုရင်မှဘလို့လဲဆိုတော့တေချာကြက်ပြီးကြက်အောင်ချက်ပြုတ်ပဲပူပူနွေးနွေးတန့်နေရှင်ချက်ပြုတ်ပြင်ဆင်ထားတဲ့အာဟာရရှိအစာတောက်ကိုစားရမယ်ဒီလိုမျိုးကြိုက်ညီတယ်ဆိုရင်အစာအိမ်နဲ့ဦးလန်းချောင်းယောဂါခုနပြောတဲ့ဝမ်ပြောင်းဝမ်းလျှောတွေအန်နာတွေကာလောင်ဝမ်းယောဂါတွေအစာအစိတ်တင်တာတွေမဖြစ်တော့ဘူးပေါ့နော်ပြီးတော့နောက်တစ်ခုရှိသေးတယ်ခုနပြောလို့ပေါ့ယောဂတွေကများတာကိုပြောတာအသက်ရှူလမ်းကြောင်းနဲ့ဆိုင်တဲ့ယောဂတွေသူကဘယ်လိုလဲဆိုတော့
close contact ပေါ့တောင်းနေတောက်ကညီမလေးရေဒုက္ခရေးပြီးဒုက္ခတဲ့စကံသူဖုန်းကြီးကြောင့်တော့မှာတွားကြည့်ကြည့်လေတန်းစီပြီးတော့ဒီလိုနေကြရတာအဲ့တော့တယောက်မှာဒီတောက်ကိုယောဂါဘူးရှိရဆိုရင်အသက်ရှူလိုက်မယ်ချောင်းဆိုးလိုက်မယ်နှာစလဲအဲ့အမုံဝိုင်းဘေးကတယောက်စီကူသွားမှာပဲမဟုတ်ဘူးဆိုလေဒီကိုအရာဝိထုပစ္စည်းတွေမှာဒီချောင်းဆိုးနှာချလိုက်တဲ့အမုံတွေကကဲကြံနေမယ်အဲ့တော့ကိုကကင်မိမယ်အဲ့ရတစင်ကိုလက်ကနေမျက်နှာကိုရောက်မယ်သူများတို့လက်ဆွဲနှုတ်ဆက်မယ်ထိမယ်ဒီလောက်နီနီကက်ကက်လေးယောဂါကူဖို့ပြန်ဖို့ဆိုအလွယ်လေးပဲနော်အဲ့တော့အဲ့အနေချောင်းဆိုးနှာချင်တိုကိုယ်တွေကူးမယ်နောက်တစ်ခုကကျတော့ဒီအခင်းတွေအဝိစားတွေသိချမလျှော့ဖို့ဒါမတန့်ပြန်တာကြောင့်အရေးပြားယောဂါတွေအများကြီးအဲ့လိုဖြစ်တာပေါ့အခုကကိုကဆရာဝင်မို့လို့လားမသိဘူးစေးလာလှူတယ်လို့သူကတည်ထားတယ်ဆရာဝင်ဆိုတာလည်းတည်ထားတော့ကျမကြီးကျမဘာမလို့စေးလေးလူလို့ဘာစေးလေးလူဘာယောဂါဖြစ်လို့ပါသူကကျမတို့ကလေအဲရေဘေးဒုက္ခရောက်နေတဲ့ပြည်သူတွေကယူဆရမှာမဟုတ်ဘူးဒုက္ခရောက်တဲ့သူကိုကူညီတဲ့သူတွေကိုပါကူညီရမှာသိရမလားပစ္စည်းတွေလှူပေးတဲ့သူတွေတယ်ဆောင်ပေးတဲ့သူတွေတချို့ဆိုတကယ်ကိုဘာအကျိုးမှကိုယ့်ရဲ့အိုးအိုးအိမ်ရမိသားစုအရေးကိုပြစ်ပြီးတော့ကူညီပေးနေတဲ့အကိုတွေမှတွေ့ခဲ့တယ်အဲ့တော့တို့တွေရဲ့ကျမကြီးကိုလည်းခယူဆရရတယ်နော်ဟိုစိမ့်နာမှာဗီဒီယိုလေးတင်တာနေအမှဆိုလဲဒီအလူကန်ပစ္စည်းတွေဆိုတင်နေခါးတွေနားတွေရေဒီရေတွှဲွှဲမှာနော်ရေတွေလေတွေတမန်နေစီးပြီးတော့လောက်ရတော့သူတို့ကိုယ်တိုင်လည်းဖျားတယ်တုတ်ကွေးတွေဖြစ်တယ်အေးရေးပြတ်တာရင်များတော့ immune ကြတယ်ကိုခံရကြတော့ထစ်ခနဲဆိုရင်နေတိုင်းမကောင်းဖြစ်လွယ်တယ်အဲ့တော့သူတို့တွေကလည်းဆေးလို့နေတယ်ရေဘေးတင့်ပြည်သူတွေမဟုတ်ရေဘေးတင့်ပြည်သူကိုကယ်တဲ့ပြည်သူတွေပါကျမအိမ်မှာလိုအပ်ချက်တွေရှိနေတာပေါ့နော်အဲ့တော့ဟိုကိုတွေ့ရတော့နံပါတ်1အများဆုံးကဆေးပါဟိုသူတို့ကိုယ်တိုင်လည်းပြောဆရာမတဲ့ဟိုမှာမဖြစ်ဘူးတဲ့အဝိစားတွေအစားတောက်တွေအလောက်မလိုဘူးတဲ့အလှရှင်တွေများတယ်တဲ့ဆေးသာလှူပေးပါတဲ့အဲ့ဒါကိုကိုတတိယ highlight လုပ်လိုက်တယ်ဟုတ်ကဲ့အဲ့တော့ရေပိဖြစ်သွားတဲ့အခါမှာရွာပြောက်သွားတာတွေဆိုတာကြားကြမှာပါရွာပြောက်တဲ့နေရာရှိရယ်လမ်းပြောက်တဲ့နေရာလည်းရှိရယ်အဲ့မှာစိတ်တို့သွားရတယ်မှာစိတ်တို့နဲ့တူတူပေါ့ထမင်းတုတ်တွေလှူတဲ့အကူတွေမိသားစုရှိရယ်သူတို့ဆိုရင်ပြောပြတာအဲ့မှာတောင်ပေါ်မှာတဲ့အဲ့ပေါ်တောင်ပေါ်မှာဘယ်လိုရှိလဲကရင်လူမျိုးတွေလားအဲ့ဒါတွေတော့ရှိရယ်ပေါ့နော်အဲ့မှာရေပိဖြစ်တော့အကုန်လုံးလွတ်ရကြွတာပြီးတော့တောင်ပေါ်ပြေးသွားတဲ့ရေပိဒုက္ခတွေဒီရေပိတင်ပြည်သူတွေကစိတ်အခုတခြားသူတွေလိုမျိုးသူတို့ကအကူညီထောက်ပံ့မရဘူးဘာလို့ဆိုလဲလမ်းပြောက်သွားတာတောင်ပေါ်တော့လည်းလမ်းကျောကလုံးဝပြောက်သွားတာလုံးဝပြောက်သွားဖြစ်တဲ့အတွက်တို့ကအလူရှင်တွေကတော့တောင်ကြီးတော့လာမယ်တို့ယူနိုင်လာယူကြငါတို့တော့လာမယူနိုင်ဘူးဆိုတဲ့အနေအထားမျိုးရှိကြအဲ့တော့တောင်ပေါ်မှာရှိတဲ့ဒေသခံလေးတွေကတို့မှရှိတာလေးတွေဟိုပေးလှူတယ်ပေါ့နော်အခုဒီအခုလက်ရှိမြေပြတ်မှာရှိတဲ့သူတွေလောက်တို့ကပေါ်ပေါ်မြင်မများမရဘူးပေါ့နော်အဲ့တော့လမ်းမဆက်တော်ရေးခတ်သွားတဲ့ခါကျတော့ကားဆိုလည်းတုံကားနဲ့မရောက်ဘူးလေတဲ့မလားကန်တာလိုကားအကြီးကြီးအမြင့်ကြီးတွေအဲ့တော့ပုံမှန်အိမ်စီးကားလေးတွေစလုံးကားလေးနဲ့သွားဖို့မလွယ်ပါဘူးနော်အဲ့တော့ဟိုတချို့ဟာတွေကစိတ်ရှိတော်လဲကိုကိုကမလိုက်နိုင်တဲ့အနေအထားအများကြီးရှိတယ်လေ။ဟိုပတ်စံရှိတိုင်းလေလောကမှာလုံးလုံးမရတဲ့အရာတွေကလည်းရှိနေရအောင်အခက်ခဲတွေကသူ့တွေကနေသူရှိတယ်။အဲ့တော့ဟိုဒါကြီးတော့လုံငါ့ကိုဒီလောက်အဖို့ခပေးရမယ်ဆိုတောင်းဆိုတဲ့သူတွေမှလည်းသူတို့အခက်ခဲသူတို့ရှိလိမ့်မယ်။ဟုတ်တယ်မလား။ဟိုအဲ့ဒါကမှအဲ့လိုပေးပုံပေးတာတောင်မှမလုပ်ပေးနိုင်ပါဘူးဆိုတဲ့ situation တွေလည်းရှိနေတာပဲလေနော်။အဲ့တော့ကိုကဟိုဘယ်လိုပြောရမလဲ။သူတို့ရဲ့နေရာကိုမရောက်သေးရွေးသူတို့ရဲ့အခက်ခဲသူတို့ရဲ့အကျက်တဲကို 100% နားမလည်နိုင်ဘူးပေါ့နော်နားမလည်နိုင်ပဲနဲ့ဝေဖန်တာတော့နည်းနည်းလေးတော့စောလုံးမယ်ပေါ့နော်တိတော့ဆိုလို့ရှိရင်လည်းဟိုကလေးလေးဟာဆိုလဲတကယ်ဖေးအေးချင်ပြီးတော့အကောင်လုံးကပြီးတော့အဲ့ဒါလေးဆက်လို့ရှော့ရိုက်တော့ဟာဒါကလေးဖေးပါဆိုပြီးတော့တက်လာတယ်ဟုတ်ကဲ့ဟုတ်ကဲ့ဘာလို့ပြော Facebook မှာအရင်တက်လာတာကိုမကြည့်ပဲနဲ့တိတ်တိတ်ချာချာလေးစစ်စစ်ပြီးတော့မှဒါဟိုတိစေချင်တယ်ပေါ့နော်အဲ့ဒါလေးလည်း sharing လုပ်ပေးပါအခုကမရဘူးတော့တိတ်တိတ်ချာချာအဲ့ဒါမှနေနေတာပါအမှန်ချင်ပြီးတော့ဂျုံကြတဲ့လူတွေရှိတာဆိုတော့อ๋อဟုတ်တယ်เออဒါကတော့ဟိုဘာလဲစကပုံတစ်ခုရှိရယ်လေအမှန်တရားကဖက်နှက်စည်းနေတဲ့အချိန်မှာမူတာဝါရာကမူသားကကဘာပက်ပြီးနေပြီဆိုတဲ့စကားပေါ့နော်အဲ့စကပုံရှိရအမှန်ပါပဲလောကမှာတကယ်သတင်း source အရင်းမှန်စစ်သည်ပြန့်ဖို့ခက်ခဲတယ်အဖြစ်မှန်သည်ဒီဟိုအဖြစ်မှန်လူတွေကမသိခင်မှာဒီသတင်းမှားပေါ့နော်အတူရကောလာဟာလာတွေကပြန့်နေတာလွယ်တယ်အဲ့သဘောတရားပါပဲအဲ့တော့နောက်လူတွေကအယုံလွယ်တယ်ပြည့်ရခါကြရခုခေတ်မှာဟိုတတိထားမိတဲ့လောက်ပေါ့နော်အခုခေတ်ဆိုတာတဲ့အခုအခြေအနေထားရပေါ့နော်negative များ negative ဆိုတဲ့နေရာမှာဟိုစိတ်ဆင်းရဲစရာစိတ်ညစ်စရာအဆင်မပြေတာခက်ခဲတာကြက်တဲတာအဲ့လိုသတင်းတွေဆိုရင်လူတွေကပိုပြီး attention ပိုရတယ်သူများတွေပျော်ရွှင်နေအောင်မြင်နေအဆင်ပြေတဲ့ဟာဆိုတာ positive vibe ပေါ့ positive vibe ဟာမျိုးကကြတော့ဟိုလူတွေကတိတ်ဘယ်လိုပြောရမလဲအာတိတ်အာယုံမရှိကြဘူးပဲပြောရမလားပေါ့နော်အဲ့တော့အာဟိုလူတွေကအဆင်မပြေဘူးခက်ခဲတယ်ကြက်တဲတယ်ဆိုရင်အဲ့ပေါ်မှာပိုပြီး attention ရတော့ပြန့်နှံ့တာလည်းပိုလွယ်တာပေါ့အဲရာသီဥတုသဘာဝဘေးအန္တရာယ်ဆိုတာနော်ခတ်တော့လက်ခတ်တယ်ရှောင်းတို့ဘူးဆိုတာဒါကကိုဘလောက်တက်နိုင်လဲကိုနေထိုင်တဲ့ရဲ့ဒေသမှာရှိတဲ့ကိုတယောက်တည်းနဲ့သူကရုံထွက်လို့မရဘူးနော်ကိုတအိမ်နဲ့လားအိမ်နီးနားချင်းနေစုပြီးလားဒါမှရက်ရွာလိုက်လားရက်ကွက်လိုက်လားမြို့လိုက်လားပေါ့နော်တက်ဆိုင်ရာဟိုအဖွဲအစည်းလေးတွေနဲ့စီမံကိန်းလေးတွေလောက်တာတော့ပိုကောင်းတာပေါ့အခုဆိုရင်အဲဝိုင်းဝန်းကူညီပေးမယ့်အများပြည်သူတွေလည်းရှိရယ်ပရဟိတအဖွဲအစည်းတွေလည်းရှိမယ်နော်ဒေသပိုင်းလူကြီးတွေလည်းရှိမယ်သူတို့တွေနဲ့ပူးပေါင်းပြီးတော့
ဘာပြင်ဆင်မလဲနေရာကြိုပြီးရွှေ့ထားမလားအဲအဲ့လိုတကယ်လို့ကြီးလာခဲ့မယ်ဆိုရင်အစာအတောက်ဆေးဝါးနေထိုင်မှုအဲ့ဒါတွေကြိုတင်ပြင်ဆင်ကိုယ့်ရဲ့အရေးကြီးတဲ့ပစ္စည်းတွေမဖြစ်မနေလိုအပ်တဲ့ဟာပစ္စည်းတွေကိုကိုယ်နဲ့တဘာတည်းထုတ်ပိုးတာနေရာရွှေ့ပြောင်းထားအကောင်းဆုံးကတော့နေရာရွှေ့ပြောင်းနိုင်ရင်ပိုကောင်းတာပေါ့ကိုယ့်တဲ့ safe ဖြစ်မဲ့နေရာတွေကိုရွှေ့ပြောင်းထားပြီးတော့ဟို light travel တော့ဖြစ်ဖို့လိုပါပေါ့ရှိသမျှတအိမ်လုံးမှာဝါလို့တော့ဖယ်ရမလဲပေါ့နော်တကယ်မဖြစ်မနေအရေးကြီးတဲ့ဟာမျိုးတွေကိုကဟိုတည်ဆောင်ပြင်ဆင်ထားဖို့တော့လိုအပ်ပါတယ်ပြီးတော့ကုခါလာမှာအရေးကြီးတာဘယ်နေရာပဲရောက်ကျမ်းမာကြီးပေါ့နော်ကျမ်းမာကြီးကအာရေးကြည့်တယ်ရေးကြည့်ွားပြီးဆိုရင်ခုနပြောသလိုပဲဒီမှာရှိရဲ့ရေခေဟာစနစ်ဒီအညကြီးစနစ်တွေအကုန်လုံးကပျက်စီးသွားဖြစ်တဲ့အတွက်ကိုယ့်ရဲ့ကျမ်းမာရေးဟူရောအများကြီးကိုတယောက်တည်းတည်းမဟုတ်ဘူးတော့လူကြီး population အများကြီးကိုထိခိုက်တာဖြစ်တဲ့အတွက်အဲ့အနေနဲ့ပတ်သက်ပြီးတော့ကြိုတင်ပြင်ဆင်မှုတွေတတိထားမှုတွေလှုပ်ထားဖို့လိုအပ်ပါတယ်အဲ့တော့ဟိုကုညီနိုင်တဲ့သူတွေကလည်းစိတ်လို့လို့ပေါ့နော်စေဝါတွေကျမ်းမာရေးဆောက်ရှောက်မှုတွေအဲ့လိုတွေလှုပ်ပေးနိုင်တဲ့သူတွေကလည်းတခုနဲ့တစ်ခုတစ်ဖွဲ့နဲ့တစ်ဖွဲ့နောက်ဘက်တွေချိတ်ဆက်ပြီးတော့အများပြည်သူကိုလို့ပြောမယ်တယောက်အားနဲ့မဟုတ်ဘူးပေါ့နော်ဗျိုင်းသူတွင်းရင်ရွေးနိုင်ပါတယ်ပေါ့ဗျိုင်းသူဝိုင်းဝင်းကုညီဆောင်ရွက်ကြပါလို့စိတ်ကတိုက်တွန်းကြပါတယ်